Hello, alo mọi người là bà. Tôi nói channel này video trên này chưa rồi bà đấy. Tôi nói đi video mà ha, phone trên nó hấp dẫn mà chưa bà đấy. Về phone này xong rồi, tôi nói cô là chị tàu này để phone bọn nó. iPhone 5C Pro mà lúc khó bà đấy. Ok, nó ID phone cho nó biến hấp dẫn mà chưa bà đấy. Hấp phụ đó bà lúc ở lên xong rồi, tôi nói cà lì lên lúc ở bà đấy. Bây giờ cà lì lên mà hồ cho nó bè rõ chỉ lấy dài bọn nó đã chá lên lên tí gà rõ. အဆင်ပြေလောက်ယူပန်တို့မှာအဆင်မပြေတော့ကျွန်တော်အရင်တော့ယူပန်တို့နဲ့စံပြခဲ့ပြီမဲ့ဒါလည်းယူပန်တို့မှာအဆင်မပြေတော့ဘောနော်ကာလီလင်းနဲ့ဖြစ်ဖြစ်တခုခုပဲတော့ဖြစ်ဖြစ်တခုခုရှင်းရပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အမှတုံးမရရတွေကအမတ်ဆက်ဖန်လုံးတုံးမယ်ပြီးကြရင်အမတ်ဆက်ကွန်ဆိုလ်လိုပါတော့တုံးမှာဆိုတော့အဲ့ဒါတွေကဒီကာလီလင်းနဲ့စမတ်ဆိုရင်တော့သူကပါဝါဖူးအဖြစ်
ဲ့နီးလန်းကလည်းဟိုအခြေခံနီးလန်းပေါ့နော်ဟိုကဘာမှအပေါ်ရအနေမပါဘူးအခြေခံနီးလန်းအဲ့ဒါအခြေခံကြတာဆိုလို့ဘာမှမရှိတော့အဲ့ဒါနေတဲ့အဟာဆိုလို့ဘာမှမရှိတော့ပေါ့နော်တရားအခြေခံအကြဆုံးပဲပေါ့နော်အဲ့ဒီနီးလန်းကိုမှတို့ကနည်းနည်းလေးမောမှန်သွားပြီးတော့အာတုံးဆွဲရမှာပေါ့ဟုတ်ပြီနော်ဒါလည်း android hacking နဲ့ပတ်သက်ပြီးတော့ပထမဆုံးအဗီဒီယိုတစ်ခုဆိုတော့ကျွန်တော်တို့ဒီဗီဒီယိုနဲ့ပဲကျွန်တော်ဒီ playlist ကိုအစလုပ်လိုက်တယ်ပေါ့နော်ကျွန်တော် android hacking ဆိုတဲ့ playlist တစ်ခုစပြီပေါ့နော်ဒီဗီဒီယိုကနေပြီးတော့โอเคအဲ့တော့စိတ်ဝင်စားတယ်ဆိုရင်ကျွန်တော် channel ပထမဆုံးရောက်ဖို့ရလူဆိုတော့ကျွန်တော်တို့ like and subscribe နဲ့ကျွန်တော်တို့ support လုပ်လို့ရပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဘာတွေဘယ်လိုတုံးလဲဘာနီးစနစ်တွေတုံးလဲဘာလုပ်လဲဆိုတော့ကျွန်တော်တို့ထပ်ပြီးတော့ကြည့်လိုက်အောင်โอเคအဲ့ဒါဆိုရင်ဒီမှာကျွန်တော်ကတော့ Kalilinux ကိုvirtual box မှာတင်ထားရပါတော့အနောက်ကမြင်နေရတာကိုရှုမှန်းလို့ပါเนาะ linux ပေါ်မှာ linux ထပ်တင်ထားပါတော့ virtual box မှာတင်ထားတယ်တကယ်လို့ကြည့်နေရလူကဗမာပဲတုံးကာလီ linux ဆိုရင်ရပြီပေါ့เนาะတိုက်တဲ့နေရာမှာသာတင်ထားဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ပထမဆုံးဘာလုပ်မှာလဲဆိုတော့ payload တစ်ခုထုတ်ရမှာပေါ့เนาะသူရဲ့ id file file လို့လည်းပြောလို့ရပါပေါ့เนาะ payload ထုတ်မယ်payload ထုတ်ဖို့ကိုကျွန်တော်ကဘာသုံးမှလဲဆိုတော့ ms vanon သုံးမယ်သူ့မှာက payload တရားအများကြီးပဲရှိတယ်။900ကျော်လောက်ရှိတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဘယ်လိုမျိုးသုံးလို့ရလဲဆိုတော့ ms fb ve လို့ရိုက်ပြီးတော့ technique ခုန်လိုက်ရင်ရပြီတတ hack နဲ့ခေါ်ကြည့်လိုက်ပါတော့။သူ့မှာသုံးလို့ရတဲ့ option တွေကတော့ဒီမှာအများကြီးပဲရှိတယ်ပေါ့နော်။ဒီမှာ .db ဆိုရင် payload s ဆိုရင် list f format e ဆိုရင် encoder ပေါ့နော်။အင်္ဂုတ္တရတွေပါရောဒီမှာမထည့်ပြသေးဘူးနောက်ထပ်ဗီဒီယိုမှာထပ်လုပ်ပြမယ်အင်္ဂုတ္တရထည့်လိုက်တဲ့ခါကျတော့ကျွန်တော် anivine ကတရေရမ်းနေပြီးတော့နည်းနည်းလေးရှောင်းလိုက်မယ်ပေါ့နော်အပြည့်ဝတော့မဟုတ်ဘူးတချို့ anivine တွေကနေပြီးတော့ရှောင်းလို့ရတယ်ဘယ်တော့ဒီမှာတော့ကျွန်တော်တို့ကအဲ့ဒါလေးဘာမှမပြောသေးဘူးအခြေခံအောက်ဆုံးအဆင့်ဆိုတော့โอเคအဲ့တော့ကျွန်တော်တို့ဘာ payload တွေရှိလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ် ms vanon ve payload တွေ့ကြည့်မယ်ကျွန်တော်က dot n နဲ့ကြည့်လို့ရတယ် payload ပေါ့နော် pay 1ဟော payload ဆိုပြီး s ပါတယ်နော် s အဲ့လိုမျိုးလေးကြည့်လိုက်ရင်ရမယ်โอเคဒီမှာသူကနည်းနည်းလေးကြာတယ်ဒီမှာထွက်လာပြီအများကြီးပဲနော်အများကြီးပဲအဲ့လိုအများကြီးရတယ်ကျွန်တော်တို့လိုချင်တဲ့ payload ကိုလိုက်ရှာလို့ကအဆင်မပြေပြန်အောင်အဲ့တော့ဘာလုပ်ရလဲဆိုတော့ဒီထဲကနေကျွန်တော်တို့ filter ထပ်လုပ်ရတယ်နော်လိုမျိုး fitter လုပ်မလဲဆိုတော့ခုနကတည်းကကြာလာတဲ့အထက်ကနေပြီးတော့ကျွန်တော်တို့ကgrad fitter ကိုတုံးလိုက်မယ်ပေါ့နော် grad ဟော grad ကိုတုံးမယ်ပြီးကြရင်ဘာတွေတုံးမှာလဲဆိုတော့ကျွန်တော် android ပေါ့ android android ပါတဲ့ဟာတွေကိုကျွန်တော်ထုတ်ကြည့်လိုက်မယ် android ဆိုရယ်စကလုံးပါတဲ့ဟာတွေပေါ့ဘယ်တော့ဒီမှာလည်းနည်းနည်းစောင့်အောင်မယ်စောင့်နေတဲ့အချိန်နည်းနည်းကြောင်ကြောင်ဝင်လိုက်မယ်မင်းတို့ဒီမှာကြည့်နေမလား grad တုံးမှာဘာမှမသိဘူးမလားအေးဘာမှမသိရင်tennis club ဖွင့်တာရှိတယ်လာတက်ပါတယောက်ကို9လုံးပေါ့နော်တယောက်ကို9လုံးကျပဲရှိပါတယ် tennis class video ကတော့ပုံ26ဘုလောက်ပါတယ်ပုံတော့တင်မာက Google class မှာတင်မာအသေးစိတ်တည်ကြည့်ကျွန်တော်ရဲ့ page မှာလာစုံစမ်းလို့ရတယ် coach online နဲ့ရှင်းပြထားတယ်ပေါ့နော်ဘာတင်မလဲဆိုတာချို့ကအဲ့ linux ကိုလေ application ပဲထင်နေကြသလား application မဟုတ်ပါဘူးသူကဘလို့တန်းလို့ပါလို့မျိုးပဲ OS ကိုပါ OK အဲ့ဆိုရင်ဒီမှာကျွန်တော်တို့ပါလာပြီပေါ့နော်ဒီမှာ Android နဲ့ပတ်သက်တာတော့ကျွန်တော်6ခုပဲရှိတယ်1 2 3 4 5 6 9 10 6ခုပေါ့နော်သူကအများလားဘာမှအများလဲဆိုတော့ကျွန်တော် Windows ဘက်မှာများတာ
เนาะอะไรမျိုး Windows ตั๋วก็มาเลยวะเนาะตู้ตั๋วเปย์ลงได้อ่ะมา Android มาส่วนดาลิเว้ยชื่ออ่ะเออแล้วเราต้องแม่เปย์ลงกันมาเนี่ย Android Meter Beta Rover TCB อกลงเลยจาวีดาတော့ဖြစ်เลยป่ะเนาะ Rover TCB Rover TCB เนี่ยมาเนาะRAM Meter Beta Server in Android Chatbot ဆိုပြီးတော့หาလေးပါဒီအောက်มาလည်းရှိလို့ပြောเนาะဒီအောက်ကဟာเนี่ยမှားมาဆိုလို့ပြောပြဒီအောက်ကဟာကြာ underscore နဲ့တွားတာအာဒီမှာကြာတော့ကျတို့ bus pay နဲ့တွားရတာပေါ့နော်အရင်သိနေမှာသိတော့မသိပါဘူးနော်မြင်ရပါတယ် okay အဲ့တော့ကျတို့ဒီ page လို့သုံးမယ်ဆိုကျတို့ဩဒီမှာတရားကို copy ကိုးလာခဲ့လိုက် copy selection အဲ့တော့ကျတို့ page လို့ထုတ်တော့မယ် page လို့ထုတ်တော့မယ်ဆို msf တခါလေးကတော့ငါထုတ်ပြလိုက်ရတယ်ဒါပေမဲ့မင်းတို့မသိမှာဆိုဟုတ်ပြီနော် msf fan တော့ပြီးကြရင် dot p p ဆိုတော့ page လို့ပြောတာအဲပေးလို့ထုတ်မယ်ပြီးတော့ကတော့ဘယ်ပေးလို့လဲဆိုတော့ကတော့ငါတို့ copy ကူးလာတယ်ပေးလို့ပေါ့အဲပေးလို့ထုတ်မယ်ပြီးကြရင်အမ် local host နဲ့ပေါ့နဲ့ကိုသတ်မှတ်ပေးရမယ်ပေါ့ကသူရဲ့ default ပေါ့ရှိတယ်4444ပေါ့နော်အရင်တော့ l host ကိုသတ်မှတ်မယ် l host ကဘယ်ရလဲဆိုတော့ကျွန်တော်တို့အခုလက်ရှိသုံးနေတဲ့ kali linux ရဲ့ imb ဖြစ်ပါတယ်198ပါပြကြရင် lpop ကကြတော့ငါတို့ပြောခဲ့တယ်4444လုံးပေါ့နော်သူရဲ့ default ပေါ့ဖြစ်ပါတယ်ပြကြရင် output ထုတ်ပါမယ် .o နဲ့ထုတ်ပါမယ်အာပြကြရင်ထုတ်ချင်တဲ့ဟာပေါ့ထုတ်ချင်တဲ့ name တစ်ခုကိုပေါ့နော်ကျွန်တော်ခန့်လို့စမ်းထားတဲ့ဟာရှိမလားမသိဘူးအဲ့မှာဒါကြီးရှိအကောင်အရင်တော့စမ်းထားတယ်ဖြတ်လိုက်မယ်ဒီနော်မရှိတော့အစ်စ်ပြန်ထုတ်ပြမယ်ကျွန်တော်အရင်ကထုတ်ထားတဲ့ဟာရှိလို့အဲဒီမှာ .o နဲ့အနောက်မှာကြိုက်တဲ့နာမည်ပေးလိုက် .apk နဲ့စုံနေရလေးထုတ်လိုက်နော် application ပုံစံဆိုတော့နော်ကျွန်တော်ကတော့ခုနကအမြင်တဲ့တိုင်မှာကျတော့ facebook head.apk ဆိုပြီးတော့ထုတ်ထားတယ်ဘာလို့အဲ့နာမည်ပေးတာလဲဆိုတော့ facebook head တယ်ဆိုရင်ရစိတ်ဝင်စားကြလို့ပေါ့နော်အဲ့လိုအကြောင်းကျတော့ facebook head. facebook head နော် hack head.app ဆိုပြီးတော့ထုတ်လိုက်ပါမယ်ဒါဆိုရင်ဒီမှာ payload ထုတ်နေပြီပေါ့နော်ဒီ IP နဲ့ဒီ port မှာကျွန်တော်စီကိုထွက်လာလိမ့်မယ် facebook hub.apk ဆိုပြီးတော့ကျွန်တော်အရင်တော့ဆန်းနှားလေးရှိတယ်ကျွန်တော်မိပြီမှာဘာမှမလုပ်ရသေးဘူးเนาะအမှန်ကတူကင်းနေကကျိုးဖြတ်လာလိုက်ပြီးအောင်နေပေါ့နော်အခုမှနိုးလာပြီးတော့ command ကတန်းထားပြီးတော့ video ရိုက်ရဆိုတော့မိသွားဒီမှာထွက်လာပြီ payload site ကဒီလောက်ပိုက်ရှိတယ်ပြကြရင်သူရဲ့မှာထုတ်လိုက်တဲ့ name ပေါ့နော်ဒီမှာအန်ကုဒါမပါဘူးတလားနော်အဲ့အန်ကုဒါကြောင့်နောက်တဲ့ video မှာထပ်ပြောမယ်ပြန် any file ကမမြင်အောင်လို့ထုတ်လို့ရတဲ့ delay ရှိတယ်ဟုတ်ပြီနော်အဲ့ဒါလည်းနောက်တဲ့အများကြီးလိုသေးတယ်အခုလောလောဆယ်ဒီဟာပဲကြည့်ရလိုက်ဒါဆိုရင်ဒီမှာကျွန်တော်ထွက်သွားပြီပေါ့နော်အဲ့ payload ကိုမှတွက်ကြည့်လို့ရတယ်ဆိုတော့မှတွက်ကြည့်လို့ရတယ်ဒီမှာ facebook help.app ဆိုပြီးထွက်ls နဲ့ခေါ်ကြည့်လိုက်လည်းရတယ်ပေါ့နော်โอเคအဲ့ဒီ application ကိုငါတို့ရဲ့ web server မှာတင်မလို့ရတယ်ဘယ် web server မှာလဲဆိုတော့ apache web server ဆိုတဲ့နေရာမှာထားလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒါကို copy ကူးလိုက်အဲ့ဒီ web server အဲ့ဒီ apache server တွေပေါ့နော်အဲ့ apache server ရဲ့ web page ကဘယ်ထဲမှာရှိလဲဆိုတော့အဲဒီဆုံးပြလိုက်မယ် cd var www html မှာရှိတယ် ls ခေါ်ကြည့်လိုက်မယ်ဆိုတော့ဒီမှာကရှိပြီလားเนาะ facebook hub.app ဆိုတာရအဲ့ဒါအောင်အရင်ဆုံးဖြတ်လိုက်မယ်အရင်တော့ရှိပြီသားဟာရမလို့ကျွန်တော်အရင်ဖြတ်လိုက်တာပေါ့เนาะခုနကတော့အစ်စ်ထုတ်တဲ့ဟာလေးကိုပြန်ထည့်မယ် okay အဲ့ဆိုရင်ပြီးပြီခဏတော့ပြီးပြအောင်ဖြတ်တယ်ခုနကတော့အစင်းရနေရတယ်မှာဒီရောက်ပဲထားလိုက်တော့မေးလိုက်တော့ခုနကကျွန်တော်လောက်တိုင်းမေးလိုက်အဲ့ဒါခုနကတော့ကျွန်တော်ဗီဒီယိုမရိုက်ခင်နေရလောက်ထားမဲ့ဟာဒီပေါ့နော်အဲ့ဒါဆိုရင်ခုနကတော့ payload ကိုကျွန်တော်ဒီ payload ကိုပေါ့နော်ဒီ payload ကိုခုနကတည်းက location နဲ့ကိုတွားပြီးတော့ထည့်ဖို့လိုအပ်တယ်အဲ့တော့ဘာလို့မှလဲဆိုတော့ cp command နဲ့တုံးလိုက်ရတယ် dot r ဆိုရဲ option တုံးမတုံးရင် error တက်တယ်အမ်ကူးမဲ့ဟာက facebook hat dot ပြီးရင်နောက်မှကူးမဲ့ location ထည့်ပေးလိုက် sorry ဟုတ်တယ်
www.adm permission deny ဖြစ်နေတယ်သူတို့ခံရပေးလိုက်မယ်เนาะလောရိုက်ဘာမသိဆိုရင်เนาะတင်းနန်းတာလာတက်လိုက်တော့โอเคအဲဒါဆိုရင်ဒီမှာ py facebook fake ဟာတော့เนาะ facebook တော့ဖြစ်တယ်ပါဇက်ကသာပြောတယ်ဒီမှာကျ software လည်းဖြစ်တယ် fakehub.apk ကိုကျွန်တော်ဒီ location နဲ့ကိုကူးထည့်လိုက်ပြီပေါ့เนาะအဲ့တော့ပြန်သွားကြည့်ပြန်သွားကြည့်ပြမယ်နော်မကြည့်လဲမကြည့်ပြလဲရတယ်ဒါပေမဲ့ကြည့်ပြလိုက်မယ်အော်ဟုတ်ပါဘူးဘာထဲမှာဘာလဲရ ATM မှာဟော www ATM ထဲမှာ ls ဒီမှာ fakehub.app ဆိုပြီးတော့ရောက်နေပြီပေါ့နော်အဲ့ဒါဆိုရင်အဆင်ပြေသွားပြီအဲ့ဆိုရင်ဘာလုပ်မလဲဆိုတော့ငါတို့ server ထောင်ဖို့လိုတယ် server ကအပါချီ server ပေါ့နော် server service apache 2 start ကျေးရလေးနဲ့ essential class မှာပါတာပေါ့နော်သူတို့ Okay ဒါဆိုရင် apache server start ဖြစ်သွားလားမသွားလားသိကြအောင် status နဲ့ပြန်ကြည့်မယ် status status အဲ့ဒီမှာ active run နေဖြစ်နေပြီပေါ့နော်ဒါဆိုရင် apache server upload ဖြစ်သွားပြီဒါက login မှာပဲနော်အဲ့တော့ငါတို့ဒီဘက်မှာသွားခေါ်ကြည့်လိုက်မယ် local host မှာအလုပ်ရဖို့မရချင်းက127အလိုမျိုးရိုက်လဲရတယ်။အဲဒါဆိုရင်ဒီမှာသူရဲ့ default page ကျလာပြီပေါ့နော်။အဲ့ဒီ page ကဲငါအဲ့ဒီ server ရဲ့ပြရရင်ငါတို့ဘယ်ရလဲဆိုတော့ fakehub.apk fake fake hackhub.apk ဆိုအဲ။မရလဲဒီမှာတမန်တော် auto update down down ပါနော်။ဘာမှလုံးဆရာမလို့တန်းကီလိုပိုက်ပဲရှိတယ်။သူကသူ down ပါတယ်။နောက်တကယ်လို့အငါတို့ target ကိုပုံမဲ့ link ရဒီ link ပေါ့။နော်အဲ့ link ကို copy ကူးလိုက် okay နော်အဲ့ link copy ကူးပြီးတော့ target စီကိုပို့လိုက်ဒါပေမဲ့ဒီက login မှာပဲရအောင်ပါအဲ့လိုမျိုး internet ကိုထွက်ချင်နေဆိုရင် port forward တင်လို့ ngrok သုံးလို့ရတယ်ဒါပေမဲ့အဲ့ဒါတွေဒီမှာခဏထားလအောင်ဒီဟာလေးပဲအရင်ကြည့်လိုက်ဒီ link ကို target ကိုပို့တယ်ပဲထားလိုက်အဲ့ဒါဆိုရင်ငါတို့ဒီ phone ကနေပြီးတော့ကြည့်ကြည့်မယ်ပေါ့နော်ဒီ link နဲ့ကိုငါတို့ဝင်ကြည့်မယ်အဲ့တော့ငါတို့မှာ phone ဖွင့်လိုက်မယ်အဲ့ဒီမှာဖုန်းဖွင့်လိုက်ပြီးရင် browser တစ်ခုကိုဝင်လိုက်မယ်အဲ့ဒါဆိုဒီမှာ install လုပ်ပြီးသွားတယ် install လုပ်ပြီးသွားရင်ဒီမှာလာကြည့်လိုက်ရင်ဒီမှာ main activity ဆိုပြီးတော့လာပေါ်တယ်အဲ့ app လေးပေါ့နော်အဲ့ဒီမှာအဆိုရင်ငါတို့ဒီဖုန်းကအပိုင်းဟာပြီးသွားပြီပေါ့နော်အဲ့တော့ငါတို့ဘာလုပ်ရမလဲဆိုတော့ဖုန်းပိုင်းပြီးသွားပြီဆိုတော့ဒီမှာငါတို့ MS console နဲ့တက်လို့ပို့ရှိသေးတယ်။ဟုတ်နော်ဒါပိတ်ရတော့မယ်။ Okay အဲ့ဆိုရင်ငါတို့ဒီမှာဒီပတ် MS console ကိုသုံးမဲ့အချိန်ရောက်လာပြီပေါ့နော်။အာဒီမှာခုနကငါပြောဖို့မိကြံနေတာကခုနက local host မှာ127လို့ခေါ်လိုက်တယ်မလား။အဲ့လိုမခေါ်ဘဲနဲ့ kali linux k ip ကိုခေါ်လဲရတယ်ပေါ့နော်။မှာ192. နော် 168.168 ပေါ့နော်။198လို့ခေါ်လဲရတယ်။ဟုတ်ကောပြီနော်ဟိုဟာပဲခေါ်လို့ရတယ်ထင်နေမှာဆိုလို့โอเคအဲ့တော့ငါတို့ MS console ကိုဖွင့်လိုက်မယ်ပဲ MSF console MS console တခြားဟိုက်လို့မဟုတ်တော့နည်းနည်းလေးတယ်တော့ဟာโอเคနော်အဲ့ဒီမှာနည်းနည်းစောက်ရမယ်သူကလည်းနည်းနည်းကြားတယ်ကြားဆိုမဲ့စက္ကန့်ထင်နေရပေါ့စက္ကန့်30လောက်ပဲရှိပါမယ်ဗီဒီယိုရကော့လုပ်နေစက္ကန့်30လေး30ပဲโอเคဒီမှာအမအခုမှပေါ်လာတယ်ဟွန်းလဲဆိုဒီမှာပေါ်လာပြီပေါ့ပေါ်လာတဲ့ခါကျငါတို့ဘာလုပ်မှလဲဆိုတော့ expire လုပ်မယ်နော်အဓိက multi hand တလာဆိုရဲဟာကိုတော့မှာပါလဲဆိုတော့ငါတို့ rubber ပြန်ယူမှာမဟုတ်လို့ပေါ့နော် use ပေါ့နော် ehbl ဟော by 6ရိုက် ehbl eh exploit exploit မှာငါတို့ဘာ exploit လဲဆိုတော့ multi handler mu ရဲ့ ti multi hm multi handler ပေါ့ okay နော်အဲပြီးရင်ငါတို့ payload ထပ်ပြီးတော့တတ်မှတ်ပေးဖို့လိုရယ် set set payload android အော်မှာထက်နေပြန်ပြီ။အ
အဲ့မျိုးတက်ကီးကိုအဲ့လိုမျိုးဒီမှာသွားနှဲ့ရင်သွားတန်းထက်တယ်အမ Android အခုမှလာကွလား Android အာ Android ကတော့ငါ့ကိုတုံးခဲ့ပြီလို့ meter provide TCP ဝေဒါဆိုရင်အာပြီးသွားပြီဗောနော show option ခေါ်ကြည့်လို့ရတယ် show option ခေါ်ကြည့်လိုက်ရင်ဒီမှာ l host မှာငါတို့သတ်မှတ်ပြအောင်မယ်ငါတို့ဆက်ကို refer ပြန်လာလို့ဗောနော်အဲ့တော့set l host 192.168.8.128 เนาะဒါကဘာလဲဆိုတော့ kali linux scale ip เนาะသိမယ်လို့ထင်ပါတယ်အာငါ့ဒီမှာမှားသွားပြီခဏအသိမမြင်ရတော့เนาะအခုမှကြည့်ပြီညီမချင်းပါဝါလို့ပေါ့เนาะညီမချင်းပါဝါလို့အဲ့တော့တက်သွားတယ်โอเคအဲ့ဆိုရင်ဒီမှာပြန်ကြည့်ကြည့်လိုက် show option ဆိုပြီးတော့ဒီမှာအလုပ်ဆိုမှာပြသွားပြီ pause ကသူ့ရဲ့ default ပေါ့ပေါ့เนาะတက်မှတ်ဆရာမလို့ဒီမှာ yes yes လို့ပေးရတဲ့ခါကျရင် तू ကမဖြစ်မနေထည့်ရမှာမထည့်ရင်တော့လို့မရဘူးအဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါဆိုရင်ငါတို့ပြီးသွားပြီ expire လောက်လိုက်တော့မယ် ehpl လို့ဟောနေ expire ပေါ့ဒီဘက်ဆိုရင်ငါတို့ဒီဘက်ဖုန်းကို internet ဖွင့်တော့ဘယ်လိုတော့ပေါ့အဲ့ဒီမှာနော်ဖုန်းဖွင့်လိုက်ပြီးဆိုတာနဲ့ဒီမှာဒါဆိုရင်ပြီးသွားပြီရသွားပြီပေါ့နော်ဒီမှာ session 1 open ဆိုပြီးတော့ background မှာ1နေ session ကြည့်နေရတယ်ဒီမှာ session 1ပေါ့နော်အမှအဲ့တော့ငါတို့ကဘာလုပ်ဖို့လိုလဲဆိုတော့อ๋อเปลี่ยนลงปะไว้ซะ expire ถลุละพี่ถ้าซวยติมางาตู้เยสัตว์แท้โหยาวไว้เวถ่าไล่ดอกเนาะมีตาปีตาซวยติมาตู้เยสัตว์แท้โหยาวไว้อ่ะพี่จ่ายบาลุเลยยาเลยซอฮับติขอจีโลยาเดอ่ะติมาแอปอินสตอลมะล่ะเนาะออดิโอเพลย์มะล่ะติมาซวยรีคอร์ดไมค์ไมค์รีคอร์ดลุโลยาเดพี่จ่ายสกรีนช็อตลุโลยาเดบ่เนาะ